Jango Dandi Laji, Jada Mune, Baraji Sandaji, Leguema, Chawana Sakonya Bima, January, Dratashi, Sajamigo, Jujobi, Lemmy, Yedun Yito Loda Yimago, Pesu Tavare, Sajamigo, Jujobi, Lemmy, Yedun Yito Loda Yimago, Pesu Lida Jow, Len Mari in Nine, Yedun Yito Lobo, Akadu in Yaraba, General Len Masura, Yito Yedun Lomazale, Loka Sadalu Yabara. အဲ့တော့ဆိုင်ရေးကျွေးမှာလဲသူကပိတ်ဆို့ထားတဲ့အတွက်ကျွန်တော်တို့လေသမားအခက်အခဲအများဆုံးကြုံတွေ့နေရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးသဆိုင်ရာအာဏာပိုင်တွေကိုစစ်စစ်တိုင်ကြပြီးမဲ့တစုံတရာအရေးယူဆောင်ရွက်ပေးတာမျိုးမရှိဘူးလို့သိရှိရပါတယ်ကျွန်တော်ကြေးပါအုပ်ချုပ်ရေးမှုတိုင်ကြပါတယ်ခင်ဗျာမြေစင်ကိုလည်းတိုင်ကြပါတယ်ခင်ဗျာနောက်ကြောက်တမ်းမျိုးနဲ့အုပ်ချုပ်ရေးကိ
နှဲ့ရှိနေပြီလို့သိရှိရပါတယ်ခင်ဗျာ